တော်ဒီ wake up ချိန်မှာပဲရေးပစ်ခဲ့တဲ့ဒီ spider girl ပေါ့နော် spider girl ပုံလေးဖြစ်ပါတယ်ဒီပုံလေးကလည်းကျွန်တော်တို့ဒီတောက်လျှောက်ရေးနေရဆိုတော့လေကျွန်တော်ဒီချာလေးမကျင်နိုင်ခဲ့ဘူးပေါ့နော်အားလုံးပြီးသွားမှပဲကျွန်တော်တို့ဒီချက်ပုံရိုက်ဖို့တက်တရက်သွားရတယ်သွားပြီးတော့မှပဲကျွန်တော်တို့ဒီပုံလေးကိုဒါကျွန်တော်ဗီဒီယိုရိုက်ရတယ်ပေါ့နော်အဲ့တော့ဂျင်းတောင်မှစဖွင့်နေပေါ့ဗျာကျွန်တော်တို့ဒီတစ်ခုတည်းတော့မဟုတ်ဘူးခင်ဗျဒါလေးနဲ့ကျွန်တော်တို့ဒီရုံးခန်းထဲမှာအကုန်လုံးဂျင်းလုံးနှီးပါရေးလိုက်ရတာဖြစ်တဲ့အတွက်နည်းလေးကြာသွားတာပေါ့နော်ဒါကဒါပြီးသွားတဲ့အခြေလေးဖြစ်ပါတယ်ဂျင်းလုံးနှီးပါကျွန်တော်တို့ရေးလိုက်ရတာဖြစ်တဲ့အတွက်တော်တော်များများလည်းအဒီကျွန်တော်တို့လက်ရတွေကိုဒီဂျင်းမှာလာဆော့ရင်တွေ့ရမှာပေါ့နော်ဒါကတော့ဒီရုံးခန်းထဲမှာအတိအတန့်ရေးခိုင်းလိုက်တဲ့ကျွန်တော်တို့ဒီနောက်တော့fan လည်းဖြစ်တဲ့ဂျင်ပန်ရှင်ကြီးလေးကပေါ့နော်ရေးထားတာပေါ့နော်အဲဒါကျွန်တော်တို့ဒီအတက်နိုင်ဆုံးအကောင်းဆုံးသူကြိုက်စိတ်တိုင်းကြကျွန်တော်တို့ရေးပေးခဲ့တာဖြစ်ပါတယ်ဒါဒီဘက်ကတော့နောက်တို့တွေအကုန်လုံးနဲ့ကျွန်တော်တို့ဒီနောက်ကရှူကင်းနဲ့ပေါ့နော်ဒီနောက်ကျုပ်ပုံလေးကတော့အတော်လေးရေးလိုက်ရပါတယ်အချိန်နဲ့တည်းနဲ့ပြီးလိုက်ရတယ်ပေါ့နော်ကားကလည်းအကြီးဆိုတော့ရေးနဲ့သေးနေမှာဆိုတဲ့အတွက်ကားကိုအကြီးလေးရေးပေးလိုက်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီမျက်နှာစာမှာဆွဲချတဲ့အာနိုးပုံပဲဖြစ်ပါတယ်အောက်ကစာတန်းလေးရောကျွန်တော်တို့ထပ်ပြီးတော့ထည့်ပေးထားတာပေါ့နော်ဒါကနီးလေကင်းကျွန်တော်သွားရိုက်တော့ဒါ AC နဲ့ရိုက်လို့ရတာပေါ့နော်ဆက်တွေကတော့အစုံပဲဗျကျွန်တော်တချို့ဆက်တွေဆိုကျွန်တော်တော့မစော့တတ်ဘူးပေါ့နော်ဒီကျင်ရောက်သွားတော့ကိုယ်တိုင်တော့ဂျင်ပြန်ပြီးတော့ကစားကျင်လာပြီပေါ့နော်အားတဲ့ချိန်ဆိုကျွန်တော်သွားကစားမယ်ပေါ့ဒါကတော့ကျွန်တော်မစော့ဘူးတဲ့ဂျင်ဆက်ကလေးဖြစ်တဲ့အတွက်အမားပိုင်တော့ခွင့်လို့ပါသဘောကျတဲ့အတွက်လေးဝင်စော့ပြီးရပေါ့နော်အားလုံးပြီးတော့အချိန်မှာတော့ကျွန်တော်တို့အေယူပြန်มาတော့မယ်အားလုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ